တနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့မှမဲဆွေအပြုံးတေယောစာနဲ့ပတ်သက်ပြီးတရင်းမီဒီယာဥပဒေနဲ့တရားစွဲဆိုထားတဲ့အမှုရဲ့26ကြိမ်မြောက်ရုံးချိန်အောက်တိုဘာလ15ရက်နေ့မှာပြန်ခေါ်တက်တည်အဖြစ်တရားလိုပြတက်တည်တူကိုစစ်ဆေးခဲ့တယ်လို့သိရပါတယ်။အဆိုပါအမှုမှာတက်တည်ခံထောက်ထားများခိုင်လုံမှုမရှိရကြောင်းအမှုအားခြေဖြတ်ပေးရန်ဂျာနယ်ဘက်မှနေပြည်တော်ရှိပြည်ထောင်စုတရားလွှတ်တော်ချုပ်စီရှောက်ထားစစ်အခြေအနေမှာဒဝဲမြို့နယ်တရားရုံးကအမှုကိုဆက်လက်စစ်ဆေးပြီးတဲ့နောက်အောက်တိုဘာလ1ရက်နေ့25ကြိမ်မြောက်ရုံးချိန်မှာတရင်းမီဒီယာဥပဒေပုံမှာ25ခါခွေးနဲ့ဆွဲချက်တရံအမိန့်ချမှတ်ခဲ့တာပဲဖြစ်ပါတယ်။အဲဒီနောက်တရားလိုပြတက်တဲ့တွေဖြစ်တဲ့ NLD ဒဝဲခရိုင်တွဲဘက်အတွင်းမှုဖြစ်သူဒေါ်အေးအေးမိုးနဲ့တိုင်းဒေသအစိုးရအဖွဲ့ဝင်စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးရဲ့ရှင်မောင်းဖြစ်သူဦးအောင်ကျော်စိုးတို့ကိုပြန်ခေါ်တက်တဲ့အဖြစ်တရားရုံးသို့ခေါ်ယူခဲ့ပြီးအောက်တိုဘာလ15ရက်နေ့ရုံးချိန်မှာဦးအောင်ကျော်စိုးကိုတရားရုံးမှာစစ်ဆေးခဲ့တယ်လို့သိရပါတယ်။တရားခေါ်မှာကသူပထမအသူရဲ့အဓိကဆက်စပ်ချက်တွေမှာပေါ့မပါတယ်မပါတဲ့အချက်တွေကိုကျွန်တော်တို့ပြန်ထောက်ပြီးမေးရပါတော့ပြီးတော့အဲ့ဒီဟိုကနောက်ထပ်ကျွန်တော်တို့တရေဒီကျွန်တော်တို့ဆွဆွဲချက်တင်ပြီးရခြင်းပါပေါ့နော်ကျွန်တော်ဆွဆွဲခံရသူတရေခံပစ်လာတယ်တရေခံရဲ့ခံခံရတဲ့သက်သေစစ်ဖို့အတွက်ပေါ့လိုအပ်တဲ့လိုအပ်တဲ့သက်သေထောက်ထားရင်လည်းချိတ်ဆက်ပြီးတော့ကျွန်တော်တို့မေးကြရပါတော့ဟိုကတော့ဒီနေ့တစ်ချက်တွေ့ရတာတော့ဟာကောက်စာပရင်သယောစာပရင်ရသစာပရင်ပေါ့နော်အဲ့ဒီစာပရင်မျိုးစားနဲ့ပတ်သက်ပြီးဒီလာထွက်တဲ့တရေလူပြသက်သေဒီမှာကသူတို့မလုံလောက်ဘူးဆိုတဲ့ဟာကိုလည်းသူတို့တရားရုံးရှေ့မှာထွက်ဆိုထားတယ်ပေါ့နော်သူတို့နဲ့ဒီတယောစာပေဒီရသစာဖာသစာပေတမျိုးဖြစ်တယ်ရသစာပေတမျိုးဖြစ်တယ်ဆိုတော့စကလုံးတွေပေါ်မှာသူတို့ကအဲ့ဒီတယောစာဖာသစာပေရသစာပေဆိုတဲ့ဟာကိုသူတို့အတိတ်ပဲတိတိကျကျမသိဘူးဆိုတဲ့ဟာတော့သူတို့ထွက်ဆိုထားတယ်လာမယ့်အောက်တိုဘာလ29ရက်နေ့ရုံးချိန်မှာပြန်ခေါ်တက်တဲ့ဒေါ်အေးအေးမို့ကိုစစ်ဆေးဖို့ရုံးချင်းချင်းဆူခဲ့ပါတယ်။မဲဆွေအပြုံးတယောစာနဲ့ပတ်သက်ပြီးတိုင်းဒေသအစိုးရအဖွဲ့ကတရားစွဲဆိုခြင်းခံရသူတနင်္သာရီဂျာနယ်တာဝန်ခံအေဒီတာဦးမျိုးအောင်ကဝေဖန်ထောက်ပြခဲ့မှုနဲ့ပတ်သက်ပြီးအခုလိုပဲပြောပါတယ်။ဝန်ကြီးချုပ်နဲ့အစိုးရအဖွဲ့ကိုတိုက်ခိုက်နေတာလေဆိုတော့ကဒါကသူပုံကလစ်ကထင်မြင်ယူဆချက်ဖြစ်တယ်ပေါ့နော်။အဲ့ဒီဟာကအများကပူဇော်ပြုမပြုဆိုတာဒါမိကွန်ထုတ်စရာဖြစ်နေတယ်။နောက်တစ်ချက်ကကြရဆိုရင်ကျွန်တော်တို့ကဒီအများကပူဇော်ပြုရဲ့ပုံကိုအဖွဲ့စည်းတွေဆိုတာဝေဖန်ခံနိုင်ရမယ်။အဲဒီဝေဖန်တဲ့ဟာကိုကျွန်တော်တို့ကဒီပုတ်ခတ်ဆိုကားချင်းဆိုတဲ့ပုံစံမျိုးနဲ့ရှုမြင်လို့မရဘူး။အဲ့လိုရှုမြင်ခြင်းကနိုင်ငံရေးရည်ချင်းနေကြရကြတယ်။ဒီမိုကရေစီစနစ်မှာဒီမိုကရေစီစနစ်ကိုကျင့်သုံးတဲ့နိုင်ငံတွေမှာပေါ့နော်။တက်ဆိုင်ရာအဖွဲ့စည်းတွေကဒါကိုကောင်းကောင်းလိုက်တာပေါ့ဒါမှလည်းကိုရီချစ်သုံးနေတဲ့ဒီမိုကရေစီရဲ့ရည်ချယ်ညစ်တင်ရကြတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့အခုလိုမျိုးတိခိုက်နေတာပါတယ်ပုတ်ခတ်ဆိုကားပါတယ်ဆိုတဲ့ဟာမျိုးဝေဖန်ထောက်ပြမှုတွေအဲ့လိုမျိုးရှုမြင်နေမှာဆိုရင်ကျွန်တော်ကကိုချစ်သုံးနေတဲ့ဒီမိုကရေစီရဲ့ရည်ချယ်ကိုဆွဲချရကြတယ်2019ခုနှစ်နိုဝင်ဘာလ20ရက်နေ့ထောက်တနင်္သာရီဘတ်စင်ချာနယ်စာမျက်နှာ14မှာဖော်ပြပါရှိခဲ့တဲ့စာရေးသူမူဆေးအိုရဲ့မဲဆွယ်အပြုံးတယောစာဆောင်ပါအတွက်မှာအုပ်ချုပ်ရေးမှုများပြန်ရွေးတော့မှာအကြောင်းနဲ့ပတ်သက်ပြီးအုပ်ချုပ်ရေးမှုအဖြစ်ပြန်လည်ရွေးခံမဲ့ရှင်ခွမ်းကွိအကြောင်းအားရေးသားထားခဲ့ခြင်းပဲဖြစ်ပါတယ်